给你，他说我是巧夫，我说我是爹。没说别的，爹都不变。咋着的呀？我看那呀，妈的呀，妈的没睡过，他为啥叫？当然累。我看那呀，妈的呀，我妈的睡呀，当然别的。啊，都是搞嘛。慢慢的。三路都那多了，便宜。我的个妈都，这是没有关系，啥子都。那说你当时那经历的给啥？我说为啥给现在看那么了？不是说路不来的说，看那看那叫没走路来的给啥去？路也不是说路吧，啥分了高手啊？为啥？为啥我路我看见啊？这啥地方没地方的？他妈的也没地方的。这个他妈的也没地的，那多安逸呢？这个不计较了，那那那不个的呀，路的。别说这八路那叫了，没有这八路原来不来路。别说别的，当着路叫，这样谁把我啥心里糊涂来下糊涂哪了不？没把那帮野战的地下数着，剩了啥不稀疏？下糊涂哪家？再说俺的也亲个啥不着？没有看那嘛，当着这小路啊，没谁拉的，那我的要谁呀？谁呀嘛？那边当着说。那啥玩意儿？你说这当然了，你呀你个，当然出的这样。你说这你呀你个，给这当然出的一条。大家当然不说八步路，有的不过，拉票啊的，为啥这个路？你说这街道辛苦了，这拉票啊，他们啊的也没好铺路，一条拉票啊，都我不上来。发出来没？一条，这个叫谁的不过？哈溜子。他们要把那个古人的也累了阿土吧，懂了？啊，哎呀，这累了阿土不咋，现在我阿土人不知道，你们别啥的，阿修个看着，修了你啊，这样么的呀？都这，啊呀，阿修个看着都别急，那个人阿妈的也苦累的，那个嘛不嘛，懂了？啊呀，修你啊。看那时候的呀，蛮古的，蛮在年年，给你那个吃着，看那个屋面，那这个啥没熟的，啊漏啊，看那个屋面，那个啥没熟的，那这些漏的看那我跑边的，跑边的，跑边的，累的穿个啥皮着，给你那么吃，够了。慢慢的，来这看来的路，别的路的滴滴滴多不多呀？给你那别的是小多呀，看那个不看那。楼上没钱光，这里上没多楼给买，慢慢的钱，啥个都不把它买了那矿，在那里上了，你买哈，都来看那巴西来说，跑偏的跑偏的跑偏的，哦，你看那股啊，都都那今年的慢的的，没有叫不过那种毛的，那老我的跑偏过，慢白路，有几人压多耶，那地路啊，后面了，慢慢的钱。那地龙啊，后面的没事就打了嘛，把多少背过背过啥不啥那搞了，边家龙啊讲，对了，那地龙啊开嘛了哇，哎，边家龙啊讲的，那地那边家生活的说，我说嘛啥子啦，把路片龙我们别走，那个的啥子那么过路，那地边家生活，那多背过背过啥不啥那搞了，哎呀我妈个俺都搞了，你说别背的，喂，背过去啥路，那多少？看到我是好好的，我没那水路，这里就是旁边的路，最多是这个。咱们在那搞着啥？这是好点的，农村别的是好不路，年的比年的年轻的了。他这是一张一个地的比年，那估计也就是包装的面上边路拉的那，那个没有没钱，不让我们收的，那这边年拉的那不的，非要收吧？好吧，这边。这没遇到旁边的是不？别个旁边的是我看那旁边。好了，我是也来给他，我是也来，你跑偏了也看他妈变了一招，我变了在那边跑偏的跑偏的跑偏路，累了给我下不去地了，看他背后了，看他背后吧，对，嗯，尾巴在那走着，我这车拉着我走着，跑偏的跑偏的，圈的跑偏的，谁的跑偏的，哦，都是跑偏的过来，真的了，
တော့ဒီခါလိုက်ရဲ့သဘောတရားတွေကိုကတော့ခိုင်မာတယ်ငြိမ်သက်တယ်တည်တတ်တယ်လို့ထင်တာတကယ်တော့မငြိမ်မသက်ပြောင်းလဲဖောက်ပြန်ရွေရှားနေတဲ့သဘောတရားတွေပဲဒီအဓိပ္ပာယ်ကိုဆောင်းမှန်ပါတယ်ဗျာပြောင်းဖောက်ပြန်တယ်ဆိုတာတောင်းတချို့ပြောတာပေါ့ပြန်မိမောက်ကြပုဂ္ဂိုလ်တ attva ခေါင်းကိုထိလိုက်သူပြည့်ညက်နေဆိုရင်ဖောက်ပြန်တယ်ဖောက်ပြန်တယ်မှတ်တာကိုပြည့်ညက်ဘူးလားဟုတ်ဟုတ်လားမှန်ပါတယ်ဟာဟုတ်တာပေါ့ဟုတ်တာပဲလို့ဟုတ်တယ်နာမတတ်တာပဲလို့နာမပညာတာကြီးပဲဟုတ်လားမြတ်စွာဘုရားခန္ဓာကိုယ်မှာဟောတယ်ခြေသားတို့ဒီသဘောတရားတွေခန္ဓာကိုယ်မှာဒုက္ခသစ္စာတွေဘယ်လိုဟောခြင်းလဲဟောပညာပဲဟုတ်လားဟုတ်ပါရဲ့ပရမအဲ့လိုပြောလို့မရဘူးမရပါဘူးဟိုဟိုတဲ့လူဟိုအရင်ဆုံးလို့ဆရာတော်ကြီးဦးလို့ရှောင်းလို့အရှင်မြတ်ပရမကိုခေါ်ပါဗျာပရမကြီးပဲဟောပါဆိုတော့ကျုပ်ဘာမှပြောဖို့လိုဘူးစိတ်တိမ်ကြီးပါရတယ်ပရမကပရမကပြောရတဲ့စကားတရားဟုတ်သိရတယ်ဗျာပရမကပါတယ်သိရတယ်ဗျာဖောက်ပြန်လို့သာသိနေတယ်နာမပတ္တနောနာမတ္တပညာတော်ရရလာပြောဒါပညာဆိုဟုတ်လားနာမပတ္တနဒီဥစ္စာဟုတ်တော့သတိထားပြီးတော့ဆရာသိတယ်သိကြရတယ်ပါစောင်းထဲမှာဘုရားထားကိုဆိုလို့တော့ဥွေပုံလားအဲ့ဒီဥစ္စာပြောရစီကိုတော့ဟောဒီဥစ္စာဒီသဘောပါလေဒီသဘောတကယ်တော့ဗျာပြောရမှသူမပြောနဲ့သိလားကိုယ်တော့ပြောမယ်ပြောရမှာဆိုရင်နွေးတယ်လို့ပြောတော့ဟုတ်လားဟုတ်ကဲ့အဲ့ဒါပြင်ရအဲ့ဒီသဘောကိုမပြောရတော့မသိဘူးလားဒါသိနေပြအဲ့ဒီသိတဲ့ဥစ္စာလေးသာနွေးတယ်လို့အောင်ကပြောရတဲ့ဆိုတော့အဲ့ဒီကတော့သိနေပါဒါအဲပရမတ်ကသိနေအဲ့ဒီသဘောလေးကတော့ဖောက်ပြန်တာပဲမငြိမ်မသက်တဲ့သဘောပဲသူ့သဘောနဲ့သူပြောင်းလဲနေတဲ့သဘောပဲဒါလို့ပေါ့အဓိပ္ပာယ်လေးနဲ့သိအဲ့ဒါကိုခံနိုင်တဲ့သဘောဝတ္တရားကိုသိတဲ့ကိစ္စကိုသိတဲ့ကိစ္စပြီးတော့သူမြောက်သွားပြောဘူးမဟုတ်ဘူးကိုယ်ကိုယ်ရည်ဟုတ်ပါပါဒီလုတ်ဟာအဟုတ်တာဒီလုတ်ကိုသစ္စာတွေကိုသိပြအဲ့တော့ဒီဥစ္စာတွေကကိုယ်ခန္ဓာမှာရှိတယ်ဆိုတော့မြတ်စွာဘုရားတတော်သတိထားပြီးတော့မသိလိုက်သာခန္ဓာကိုယ်အရှိတရားကိုအရှိတရားကိုသတိထားရင်ရှိတဲ့တည်းပြီးဟုတ်လားဟုတ်ပါပါဘုရားရှိလာတော့ဒီခန္ဓာမှာနာမေသရူပေသဣတတိသစ္စာလုံးဣတေသနာမဣတေသရူပဣတံဝိနာမရူပခန္ဓာကိုယ်မှာရှိတာတွေဘုရားထုတ်ပြောဟုတ်လားဟုတ်ပါပါရှိတော့ရှိပြီကိုသိတာမသိဘူးသိပါ့မယ်အဲမြတ်စွာဘုရားအဲ့ဒီအရှိတရားဟာကွာတဲ့မေတ္တာငရလဲတဲ့ပြညာမျိုးမဟုတ်ဘူးသံဃာလဲတဲ့ကိစ္စမျိုးမဟုတ်ဘူးမေတ္တာငရပြတ်ချင်တာပြတ်တယ်ပြတ်ချင်အဲ့ဒီဥစ္စာကိုခန္ဓာမှာရှိတယ်ရှိသိသူကသံဃာမှာရှိတယ်တရားဟုတ်လားမှန်ပါဗျာခန္ဓာမှာရှိတာကိုအမှန်တိုင်းရှိတာကိုပါဠိလိုပြောတော့ပရမဓမ္မလိုပြောတော့အမှန်တရားရှိတရားဟုတ်မှန်ပါဗျာဘာရီမှန်နေတယ်ဘာရီရှိနေတယ်ဟုတ်ပြန်လာပြီမငြိမ်မသက်တဲ့သဘောတွေအမှန်ပဲရှိနေအဲခံအကြောင်းအားလျော်စွာအာရုံနဲ့ဝိတုတိုက်ဆုံမှုနဲ့သိရတဲ့သိတတ်တဲ့သဘောတွေရှိနေနှစ်မျိုးပဲရှိခံတာမှန်ပါဟုတ်ပြန်မှုလည်းသိဖို့နာမေသရူပေသဣဒတိသစ္စာတော့ဣဒဣခန္ဓာကိုယ်နဲ့သစ္စာတော့အမှားအပြည့်နာမေသရူပေသသိသဘောနဲ့ဖောက်ပြန်လို့သာအတိဒါပါရှိပါမှန်ပါဗျာဒါရှိလို့ရှိတဲ့ဥစ္စာသိရမှဆိုဒါသိနေရင်ဒါပြရသိပါတယ်ဘယ်လိုလဲရှိတာဟုတ်လားမှန်ပါရဲ့ဗျာဝိပဿနာစုကအရှိကိုသိတာနော်မှန်ပါရဲ့ဗျာဟွအရှိကိုသိတာရှိနေတာပရမတ်လို့များသဘောပေါက်သားရဲ့ရှိတဲ့ပရမောရှိတဲ့တိုင်းသိပါဆိုပေါက်ပြန်နေပေါက်ပြန်နေပေါက်ပြန်နေရှိတာကိုသိအနည်းဆုံးအဲ့လိုသိတဲ့အတွက်သတိလုံလောက်တော့ဟာကြတယ်ကိလေသာတော့ဖြစ်ွက်မရပေါက်ပြန်နေဆိုတဲ့သဘောတရားပရမတ်မှန်ပါရဲ့ပရမတ်ဆိုတာအာဟုပညာသွဲယူမှဖြစ်တတ်ကိလေသာပရမတ်အာဟုသိကြုံပြတ်ကုန်ပြီတာမပြတ်သေးပါဘူးရာကိလေသာတို့မဖြစ်တာတော့သိကြဟုတ်လားအတိနဲ့စောင့်ရှောက်လိုက်လို့ကိလေသာမဖြစ်ရင်ပညာနဲ့ဉာဏ်နဲ့ဆိုဒီကိလေသာအပြတ်ပဲဟုတ်လားတော့ရသောဘုရားတို့သာသလားကိလေသာဖြတ်ဖို့ကိလေသာကိုပြတ်သွားရင်ကာမကိုလုပ်ပြန်မရှိဘူးကာမကိုမလုပ်ရင်ဝိပါကဝတ္တအလုပ်ဝရဏတော့ကာမကိုလုပ်မှဝိပါကခန္ဓာဖြစ်မှာကာမကိုမလုပ်တော့ဝိပါကခန္ဓာဖြစ်ပါမဖြစ်ပါဘူးဗျာဝိပါကဝတ္တအလုပ်ဝရဏတော့ထေရကရတက္ကရာအဲ့တော့မိမိတို့ကအရင်ကကိလေသာကိုဖြတ်ကိလေသာဝတ်ဒီဘလူတွေပါတယ်လဲဆိုတော့အဝိဇ္ဇာတဏှုပါရဏကိလေသာဝတ်တန်းတယ်အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒ်ကိလောဟုတ်လားမှန်ပါတယ်အဝိဇ္ဇာခန္ဓာကြောင့်မသိတာမသိလို့လဲလူထည့်ပြီးတရားလိုချင်တာဒါဲတရားလိုကြောလဲဆိုလာတဲ့ဥပါဒ်ဖြစ်လာတယ်ဘုရားအခြင်းကခန္ဓာပုဂ္ဂိုလ်သတ္တဝါမဟုတ်တဲ့ပရမပဲလို့သိထားရင်လူချင်းတဲ့တဏှာမဖြစ်တော့လူရင်းတဲ့တဏှာမှမဖြစ်တဏှာနေရောဥပါဒ်နဲ့နေရောဥပါဒ်နဲ့မဖြစ်တော့အရင်ကကိလေသာကိုပယ်ပါဟုတ်လားမှန်ပါဗျာခန္ဓာကိုယ်ထဲမှာကြည့်လိုက်ပါဆိုတော့ဖောက်ပြန်တဲ့သဘောဒါခန္ဓာကိုယ်ကိုမသိလို့ဖောက်ပြန်လို့မှတ်တယ်လားသိလို့ဖောက်ပြန်လို့မှတ်တယ်သိလို့ဖောက်ပြန်လို့မှတ်တယ်သိတာခန္ဓာကိုယ်သိ
မသိဘူးဆိုတော့ကကျွတ်ဝဲဖောက်တယ်နာမသိမိမောက်ကြပုဂ္ဂိုလ်သတ်တော့အဲ့ဒါတွေကကိုသိတယ်ဆိုလို့တကယ်တရားကတော့မသိလားအဝိဇ္ဇာကြောင့်မှန်ပါလားအဝိဇ္ဇာကြောင့်မိမောက်ကြလို့ခန္ဓာမရှိတာကိုအရှိလို့ပြီးတော့သိခြင်းညာမရှိတာကိုသိတယ်ဆိုရဒါအပိတရားမဟုတ်ဘူးမှန်ပါလားရှိတာကိုသိတော့အောက်ပြန်တဲ့သဘောရှိနေတာကိုသိမှန်ပါလားဗျာအဲ့ဒါအဲ့တော့ဒီရှိတာကိုသိပါတယ်ဆိုရင်ဟောက်ပြန်တဲ့သဘောသိလိုက်တဲ့အတွက်အဝိဇ္ဇာဖြစ်သေးလားမဖြစ်ပါဘူးအဝိဇ္ဇာဆိုတာရှိတဲ့အဖန်တရားကိုမသိတာနော်ဒါတော့အခုတွေဆိုပါတော့ဒါတရားတို့တရားနာတဲ့ဥစ္စာယောက်ျားတွေမိဘတွေကောင်းကူချင်းလည်းဘာဝင်ရအဲ့ဒါကိုကတော့သိတယ်ရှင်အမှားတော့အဝိဇ္ဇာဆိုမသိဘူးအမှန်တရားကိုမသိတဲ့အချိန်ပြည့်ညက်လောကအနေနဲ့တော့သိတာပေါ့လောကအနေနဲ့သိတယ်ဆိုတာပရမတ်နေရာကျတော့အသိတရားမဝင်ဘူးကွာသိပါဘူးဟုတ်လားဒါမသိတဲ့အဝိဇ္ဇာပဲလို့ဆိုတာပေါ့ဒီတော့ဘာပဲဖြစ်ဖြစ်မိမိတို့ကဟိုကမြတ်စွာဘုရားဒီခန္ဓာကိုယ်ရဲ့သာသနာဆိုတဲ့မြတ်စွာဘုရားသာသနာဆိုတဲ့ပฏิလုံမှန်းနဲ့သိခြင်းရင်မဲသတ္တောပိကုသာသနာကတော့ပฏิနဲ့ပညာသာသနာမှာခန္ဓာကိုယ်ရဲ့အကြောင်းသတိထားမယ်ဆိုရင်သမာဓိမိတ်ကိုပါဝင်တာစိတ်ငြိမ်သက်မှုရပါတယ်စိတ်ငြိမ်ရင်လည်းအပြင်းမသွားရင်သိတတ်တဲ့စိတ်ကခန္ဓာကိုယ်သိရင်မငြိမ်မသက်ရွှေရှားပြောင်းလဲနေတဲ့သဘောတူအလိုရတူမှတ်လိုက်ဟောက်ပြန်တယ်ကောဟုတ်လားဟုတ်ပါရဲ့ဗျာအာဒပူရေးတဲ့ထုံနေခြင်းလည်းဆိုဒီဥစ္စာမျိုးနာမည်မတက်တဲ့သူကဘာပါလိမ့်ဆိုတာဒါတမင်းဖြစ်ပါလိမ့်။ဘာပါလိမ့်ဆိုဟိုကသိရမယ့်တရားတွေအာတခါလေးမသိတော့ဘယ်နဲ့ဖြစ်ပါ့ဟုတ်လား။ပြောအားလို့ကမငြိမ်မသက်တဲ့ရွှေရှားပြောင်းလဲနေတဲ့တည်ငြိမ်ခိုင်မာမှုမရှိတဲ့သဘောတရားပေါက်ပြန်မှုတွေပဲ။ဓာတိသိသွားတဲ့အတွက်ဒီအသိမြတ်စွာဘုရားလမ်းညွှန်ရတဲ့အတိုင်းသူလူလန်ကယသမေသကောပိတ်ခွေရတ္တိသကောသူပတ်တာအိမတူရင်တပောက်နေရိယောတင်ကိုမှတ်ဖို့ပါလေခန္ဓာကိုယ်ရင်းမှာမြတ်စွာဘုရားသာသနာတော်မှာသာနဲ့သိရတယ်အမှန်တရားသိရတယ်မကရှိပါသံမာဒိဋ္ဌိရဲ့အမှန်သိရတယ်ဟုတ်လားမှန်ပါတယ်ဗျာသံမာဒိဋ္ဌိအမှန်ကိုသိလိုက်တယ်ဒါဒီစိတ်ငြိမ်နေတဲ့တော့ဖောက်ပြန်တဲ့သဘောဖောက်ပြန်နေတဲ့ဖောက်ပြန်နေအဲ့ဒါကိုသိလိုက်တဲ့အတွက်ခုနပြောတဲ့ခန္ဓာကိုယ်မသိတဲ့အဝိဇ္ဇာတဏှာဥပါဒံကိုကိလေသာကိုအဲ့ဒီအချိန်မှာကိလေသာကိုမဖြစ်ဘူးအဝိဇ္ဇာမရှိတဲ့မဖြစ်တဲ့အဝိဇ္ဇာရှိမှတဏှာရှိမှတဏှာရှိမှဥပါဒံဖြစ်တယ်ဟုတ်လားသူတို့သုံးခုစုံသောကိလေသာကိုဖြစ်တယ်ကိလေသာကိုဖြစ်မှကာမဝုဆိုတဲ့အလုပ်တွေလုပ်မယ်ကာမဝုဖြစ်လာပြီးဝိပါကဝုတာဝိပါကဝုတဲ့ခန္ဓာတွေဖြစ်ရောသူတို့ခန္ဓာဒုက္ခကိုသိရောခန္ဓာဖြစ်တဲ့တရားကာမဝုကိုမလုပ်ကာမဝုမလုပ်နိုင်ဘူးဒီကာမဝုကိုလုပ်ဖို့တိုက်တွန်းတဲ့ကိလေသာကိုဒါအရင်ကသူမဖြစ်ပါတာဒီမှာဖြစ်မှာဟုတ်ပါရဲ့အဲ့ဒီမှာအရင်ကထိတ်တန်းအရင်ကကအဝိဇ္ဇာခန္ဓာမသိလို့အဲအဝိဇ္ဇာဖြစ်တဲ့သင်္ခါရနဲ့လူဖြစ်အောင်ပုံညာပြီးသင်္ခါရကြီးလုံးနတ်ဖြစ်အောင်ပုံညာပြီးသင်္ခါရလုံးဗြဟ္မာဖြစ်အောင်အာနိသာပြီးသင်္ခါရကြီးလုံးတာခန္ဓာကိုယ်အကြောင်းမသိတဲ့အဝိဇ္ဇာကြောင့်လုံးတာဟုတ်လားမှန်ပါရဲ့ခန္ဓာကိုယ်ကသဘာဝတရားအမှန်တော့သာသနာလေတဲ့တရားမဟုတ်ခန္ဓာတဲ့သာသနာတဲ့မှာဒုက္ခဖြစ်တဲ့တရားမဟုတ်ဟုတ်လားဘုရားသာသနာလေအောင်ဒုက္ခဖြစ်အောင်ကခန္ဓာကိုယ်တခါရဲဟိုဒီသတိနဲ့သိရမယ့်ကိစ္စကိုမသိဘူးသိခွင့်မရတဲ့ကိစ္စလဲတာအဲ့လိုဖြစ်တော့ခန္ဓာကိုယ်ကဘူးကျတော့သိနေတဲ့အချိန်မှာသိနေတဲ့အချိန်မှာဆိုဦးလားမသိမှပြိပ္ပဒါဆိုတာပရမတ်ကိုသိတယ်အကယ်၍မသိမှပြိပ္ပဒါဆိုတာမြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားရဲ့ဝါဒဒီမသိမှပြိပ္ပဒါကိုဟောဖို့ဆိုကြည့်လိုက်တော့ဘေးမှာမသိမှပြိပ္ပဒါမဖြစ်အောင်အနောက်ချက်တရားအစွန်းနှပါးလို့ကာမတုခံစားဆိုဟိုကျတော့အာယုမဘာကာမတရားဒီလောကလိုက်ပါမယ်ဆိုပြီးတော့အဲ့ဒီကိုစယူတဲ့ဝါရလောကဘောစားခြင်းလားစအဲနောက်ပြီးတော့ကြည့်ခြင်းလားကြည့်ဝှစ်ခြင်းလားအမျိုးစုံလုံခြင်းလားလုံခြင်းလားလောက်ရတဲ့ကိစ္စဒီဒါလောကီလိုက်ပါလောကလေးဟုတ်လားတဲ့လောကလိုက်ပါသွားတယ်အဲ့လိုရှိတယ်ဒီမှာတဏှာဥပါဒကံဖြစ်နေတော့သဘောတည်းဒါရီတဏှာဥပါဒကံပါလားလို့သိခွင့်ရှိတဲ့မြတ်စွာဘုရားသာသနာတော်ကမရှိဘူးဒါရီသာလည်းနေပါမယ်ပြောရနေပါဟုတ်လားအဲ့ပြုံပြုံနေတာနေပါမယ်လို့ဒီလိုယူသားတပြုံးတချို့ကတော့လေဟာအဲ့ဒါကြီးကမင်းတို့အာရုံ၅ပါးဆိုတဲ့ဥစ္စာတောက်တယ်တောက်တယ်ငါမပြေဆိုတဲ့ဟာမျိုးပဲမင်းတို့ကလိုက်စားလေလေမဆုံးဘူးဟုတ်လားအာမေယူပါဦးဆိုတော့ကြည့်တယ်ဒီလိုဥစ္စာကြည့်တယ်ကြည့်တယ်ကြည့်တယ်နောက်ဖြစ်ပြန်တာတပြုံးလာကြည့်တယ်အာရုံကယူပါဦးကလည်းမျက်စိနဲ့ကြည့်လို့မဆုံးဘူးသတ်တာဦးဆိုတဲ့အပန်းကလည်းနားထောင်လို့တခါတပြုံးတပြုံးမဝဘူးအဲ့ဒီဖြစ်တော့အာရုံ၅ပါးကောင်ကိုပြရဆိုတဲ့ဥစ္စာဘယ်တော့မှဆုံးတဲ့ကိစ္စမဟုတ်ဘူးမင်းတို့အဲ့ဒီကနောက်ဆုံးတော့ဖြစ်အဲ့ဒီပုံမှာတခါတည်းဒုက္ခပြုဆိုပြောတာပဲမိငွေဆိုတော့ဒီလိုဖြစ်တယ်အဲ့ဒါတွေကတကယ်ကောင်းတဲ့အာယုံမဟုတ်ဘူးကောင်းတဲ့အာယုံမဟုတ်တဲ့အတွက်ဓာတ်တွေခေါင်းပါတော့နေကျင်တဲ့အလုပ်ကြီးသားလဲမှန်တဲ့လို့ကောင်းတဲ့လို့ဆိုတော့အဲ့ဒါတွေဖြတ်တော့တော့တော်ရပါလားအာယုံငါးပါးတိတ်ဆိတ်တဲ့နေရာမြင်မှုကိစ္စဒီမှာဒါပေါ်မြင်ခြင်းမကြားခြင်းအဲ့ဒီအာယုံငါးပါးတိတ်ဆိတ်တဲ့နေရာပေါ့
သွားပြီးတော့စားတဲ့တောက်တဲ့ဥစားလည်းပဲဒါကောင်းတယ်မကောင်းဘူးစသည်ဖြင့်လွှဲချယ်တယ်ယင်းဒါအောင်ငါပါတယ်ပါပါတဲ့အတွက်သူစားစားချိုးကြဝတ်တဲ့ဝတ်ကလည်းဒါလှတယ်ပါတယ်စသည်ဖြင့်ဝတ်တယ်ဆိုရင်အောင်ငါပါတယ်ပါဒါဖြင့်ဒါအောင်လည်းအဝတ်လည်းချိုးကြဘိုးဖဲနဲ့တော့တယ်မှာဘလူအောင်မရှိပဲတော့ဘိုးဖဲနဲ့နေရနေတယ်သူတို့အဲ့လိုခန္ဓာကိုယ်အဲကာရကပတ္တယသိရသည်သူဘောအဲ့ကဲဒီခန္ဓာရှိလို့ဒါဒီလူကြောင်းတာမှုပြည်လာတယ်ဖြစ်တာဒီခန္ဓာနှိမ့်ဆက်မှာပဲဆိုသူဘောအဲ့သူဘောထိုင်တယ်ချမ်းတဲ့အခါရေတော်ဆင်းရေတဲ့ဆင်းသူရဲ့အခါမှာတခါတော့မီးလုံခန္ဓာကိုနှိမ့်ဆက်ပြီးလုံအဲ့ဒါအတိုက်လောက်ကောင်းအဲ့ဒီဝါရကြီးထောကားနေတဲ့အချိန်မှာမျက်စုံကပွက်ဟာလောကဓမ္မအသိဉာဏ်ပွေးမှုဆိုတာဒီဘက်တစ်ဖက်ပဲနှစ်မျိုးရှိနေတယ်ဒီတော့အဲ့ဒီကအော်လီယန်ဒီအေကေအောင်ကားလိုက်စားတဲ့ကအတိဓမ္မတိအေကေရှင်းမလောက်လို့တော့ဆိုလုံပြေးတဲ့ကိစ္စတွေတခုမှမနဲ့ကန်နဲ့လမ်းမယူအေတေခောဘိက္ခုဥဘောအာတေအနုပကမအကဲရအမှန်တရားအစ်စ်တရားကိုရောက်တာအဲ့ဒီနှစ်ခုမဖြစ်တဲ့အလဲလမ်းကြောင်းအလေးချင်းမရိယပရိမအဲ့ဒီပုံစံချရမှန်ပါရဲ့အဲ့ဒီပုံစံချပြီးတော့လုံတော့အာငါးပါးကိုလည်းစိတ်ကပျောက်နေအဲနောက်ပြီးတော့ဥပဒ္ဒါခန္ဓာနှိမ့်စက်တဲ့အဖြစ်ကိုလည်းမရောက်သေးနဲ့ဆိုလို့အဲ့လိုပုံစံချပြီးတော့ရက်စပြားမရိယပရိတာဝါရောထူတော့လားတမေဆရာပါလာတော့ဟုတ်လားမြတ်စွာဘုရားသာသနာတော်ဖြစ်တဲ့သူမြတ်စွာဘုရားရဲ့ဖျားဖြစ်တဲ့မာသကတိတရား၃ခုနှစ်ကနေပြီးတော့အာပရိနိဗ္ဗာန်ပြုတဲ့မာသကတိတရား48ခုကထုံလာပြီးနေသည်ဒီအတွင်းမှာဟောပြပြောတဲ့အားလုံးကမြတ်စွာဘုရားပြန်ပါကျေးမှန်ပါတယ်ဗျာအလယ်လမ်းကြောင့်အလေးချင်းဝါရအချင်းဒါပဲရှိတမျိုးနဲ့တဝါရတဲ့တသဘောတဲ့အဲ့ဒီဥစ္စာပေါ်ရတယ်အဲ့ဒါပေါ်မှသာလေအစိုးဆိုတဲ့ကိလေသာပါရတဲ့ကိလေသာဆိုကောင်းလို့ပါလိမ့်ကြမသာရကိလေသာဆိုအရကြီးလားဟုတ်လားမှန်ပါတယ်ဒီနှစ်ခုသွားအဲဒီဥစ္စာခန္ဓာပေါ်မှာအမှန်တရားအမှန်တိုင်းမြင်တတ်တဲ့ဝိဇ္ဇာဉာဏ်ရနေဒီအစွန်းနှစ်ပါးဘဝင်အောင်သွားဖို့ဥစ္စာပြသာမဋိဋ္ဌိနဲ့မေဇိဝပိဇာမကြတဲ့အကြောင်းမရှိဘူးကိုယ်ခန္ဓာနဲ့ကိုယ်သူခန္ဓာအရှိကိုသာရှင်ရင်ကိုယ့်အကိုသိသွားရင်မေဇိဝပိဇာအလိုလိုကြပါကျေတော့မေဇိဝပိဇာကအဓိကထားဟုတ်မှန်ပါရဲ့ဗျာမြတ်စွာဘုရားသာသနာတော်ရဲ့အနှစ်သာရတော်မေဇိဝပိဇာအမတ်တမဲ့လူတဲ့ပုဂ္ဂိုလ်တွေဒါဟုဒီဒီအလုပ်ကိုလုပ်ပါရတဲ့မေဇိဝပိဇာအဓိကစဉ်းစားဘူးမစဉ်းစားဘူးရှင်ရပါရမအဓိကကိစ္စကိုမစဉ်းစားဘူးလို့စဉ်းစားစဉ်းစားမစဉ်းစားမဲ့နေနေမိမိဘုရားသာသနာအလုပ်လုပ်ရင်မြတ်စွာဘုရားရဲ့ယထာဘုဒ္ဓသာသနာကိုအတိအကျလုပ်ပါဟုတ်လားဒါကဘာမလုပ်နိုင်မလုပ်နိုင်ဒါပဲကြီးတယ်ဒီဥစ္စာတစ်မျိုးတစ်ပုံနဲ့ကိုယ်ယူဆနဲ့မြတ်စွာဘုရားသာသနာတို့ပြည့်စုံတော့လို့ကိုယ့်အဖြစ်ကမကင်းမသိဘူးဒီကိစ္စဖြစ်တယ်ပြန်ကြည့်ရှင်းရှင်းလေးအရှုခံခန္ဓာပရမအမှန်တရားစိစစ်ကွယ်မလို့သူ့အမှန်တကောဟာရှုညာခန္ဓာရဲ့အမှန်ဘောအမှန်တိုင်းပဲဒါဒီပြင်တကားစာကြည့်ပြီးကျေရိုးကိုလျှောက်ပြောင်ပြောင်လို့ဘူးခန္ဓာရဲ့အရှိစွာအမှန်တရားအမှန်သိရမတရားအမှန်တရားကိုသိနေခြင်းလုံးဝဘယောကမပါဘဲနဲ့သိနေခြင်းခန္ဓာကိုအမှန်ကိုအမှန်တိုင်းသိတယ်သူအဝိဇ္ဇာမသိတယ်အဝိဇ္ဇာမဖြစ်တယ်သူဟုတ်လားအဲဒီခန္ဓာအမှန်တရားကိုအမှန်တိုင်းသိရင်အဲဒီကထိုးထွေးသိရမယ်ဒုက္ခသစ္စာဆိုမြင်ပါမယ်ဒါလုပ်ပါမယ်ခန္ဓာကိုယ်ထဲမှာခန္ဓာအမှန်တရားပရမတ်ဆိုတဲ့ခန္ဓာကိုယ်သဘာဝတရားအဲဒီခန္ဓာကိုယ်သဘာဝတရားအမှန်ကိုအမှန်တိုင်းသိရင်မသိပါဘူးအဲဒီကနေပြီးတော့ကြည့်သွားရင်သိရမယ်သစ္စာသိသွားရင်ဒီသုံးမျိုးနဲ့သိစားပြီးတော့ဘုရားသာသနာတော်ကိုသာမန်ပါဗျာဒါကြောင့်ကျွန်တော်ပြခန္ဓာသဘာဝတရားကိုသိသိနေတယ်။အဲဒီဟာအစောဆိုတဲ့ဥစ္စာမျိုးကအဲဒီပြည့်ညက်ပါရမမကွဲလို့ခန္ဓာသဘာဝတရားကိုမသိတဲ့ပုဂ္ဂိုလ်တွေဒီအစောချောင်ကိုသိခဲ့တယ်။ဟုတ်လား။မှန်ပါရဲ့ဗျာ။ကျေရွတ်ဒီမှာဓမ္မနုပါဒနာနည်းနဲ့ပြတယ်။ကြည်ကြည်ရူပံဤကပေါက်ပြန်တဲ့သဘောဖြူပါ။ဘောပေါက်ပြန်တယ်ပေါက်ပြန်တယ်ပေါက်ပြန်တယ်ဝေသအစောဘယ်ဆုံးဝင်လဲ။မရပါဘူး။ဘာလို့ငါ့ဘာမှာကာမေတုကာမတုခေါ်ဒီကံရောကော။ကာမေတုဝဋ္ထုကာမတုနှိုင်းကာမတုခါလိကလူရောကအဲ့ဒီဥစ္စာဝုထုကာမဆိုကိလေသာမဖြစ်အောင်ကွာဆန်းပါအဲ့ဒီပုံမှာသွားပြီးသွားရခင်မဲ့နှစ်သက်ဆွဲရမှာကာမတုခါလိကလူရောအဲ့တော့ကိလေသာဟုတ်လားဆန်းပါအောင်ကွာသူ့ဟာသူရှင်းနေတဲ့ဥစ္စာကိုသူ့ဘင်းမဆိုင်ဘာကိလေသာမဖြစ်ပါဘူးဟိုကသွားပြီးတော့ပြင်တဲ့နေရာမှာလှတယ်ပါလာပြီးကိလေသာကြားတဲ့နေရာမှာဒီလာကောင်းတယ်မဟုတ်ဘူးလာပြီးကိလေသာသူ့ဟာသူဒါတဲ့လူဘဝရှိနေသူ့ဟာသူအပန်ကြားနေသူ့ဟာကိုဥပ္ပခံနေနေတယ်ဘာကိလေသာမဖြစ်ပါဘူးဒီပုံမှာတွေ့ရမှုသာဘူးလည်းမရှိဘူးကြားတော့ကြားတာပဲသူ့ဟာသူ့ပြန်သွားတဲ့ကိစ္စပဲဘာမှဒီပုံမှာတွေ့ရမှုကိစ္စမှုမရှိပါဘူးဘာကြည့်နေမှာဖြစ်ဖရာတို့ဒီဟန္တာတို့ဘယ်အာရုံမှာဒီလိုလဲကာမေသူ့ကိုတွေ့တယ်ကာမသူခံကြနေရောကမဖြစ်အာရုံမှာဒီလိုမှန်ပါရဲ့လေအဲ့တော့မိမိတို့စိတ်ကသာလဲဒီအာရုံဒီပေါ်မှာကိစ္စဘယ်မလိုက်လဲ
တခုလူပိနေကောင်းတာရာဂပုတောင်းမှုစားဒီဟောဗျာမျက်စိနဲ့အစင်တွေ့လိုက်ရင်ဒါခါရာဂဆိုပြီးလာဖြစ်လာတယ်ကိလေသာဖြစ်တဲ့ပုထုံကောင်ကိုပြောဟုတ်ကလားမှန်ပါဗျာအကဲဒီစက်ခုနဲ့ရူပါကိုတိုက်တိုက်ဆိုင်လို့ရှိပဲတရိတာခန္ဓာရဲ့သဘောတရားဟောဒီရူပါကိုဆိုတဲ့ဥစ္စာလဲအာယုကလည်းပဲမြင်ခံပြီးပြတ်သွားတာပဲမြင်တဲ့မျက်စိကလည်းမြင်ပြီးပြတ်သွားတာပဲလို့အဲ့ဒီဥစ္စာဒီသဘောတရားပရမတ်ကိုအမှန်တရားကိုသိရင်အဝိဇ္ဇာမဖြစ်လောက်အောင်သိစရာရှိတဲ့ဥစ္စာသိရင်အဲ့ဒါဘာမှသိရလားဖြစ်ရမှာမဟုတ်ပြပါအဲ့ဒီဉာဏ်ခန္ဓာကိုထိန်းထုတ်သွားတာအဲ့ခန္ဓာကိုယ်ကမိမိတို့မျက်စိမှာပြိပစာလို့ကိလေသာလက်မလိုက်တဲ့အသည့်နဲ့ခန္ဓာအမှန်တရားကိုအမှန်နဲ့သိနေတဲ့အချိန်မှာဘယ်ကိလေသာမှကာမတုခာကပြက်အတ္တကိလမရာပြက်ဘယ်ဘက်မှဝင်လို့မရမြတ်စွာဘုရားညံတော်ဟောပြောဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေရုပ်ပဏလက္ခဏာရူပံနဲ့ဖောက်ပြန်နေအဲ့ဒါရူပံကိုဒီခန္ဓာမှာအရှိတရားကြီးနာမစရူပစအဋ္ဌတိပစ္စတော်ဒါသာလည်းအမှန်ရှိတယ်ဆိုတော့ဖောက်ပြန်နေတော့ရူပစဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေသိနေအဲ့ဒီသဘောတွေဆက်ပြီးတော့ကြည့်ရင်ပြည့်တယ်လို့ပြည့်တယ်လို့ပြည့်တယ်လို့သိရမယ့်တရားမိမိတို့သိရမယ့်တရားဒုက္ခသစ္စာပရိစ္ဆေသစ္စာသစ္စာတရားသိသစ္စာတရားသိရင်သာသနာ့ဘဝကျွတ်ဟုတ်လားမှန်ပါရဲ့ဒီခန္ဓာကိုဒုက္ခသစ္စာပွက်လာဝိညာဏကိုသက်လိုက်နဲ့ဖတ်တာဝိညာဉ်ရဲ့ခန္ဓာကိုဒီဒုက္ခသစ္စာဟုတ်လားမှန်ပါရဲ့တို့ခန္ဓာကိုဒုက္ခသစ္စာကိုရှုတာဒုက္ခသစ္စာလို့မြင်တာလောကထဲမှာရုပ်စံကြောလာတော်တော်လေးပဲဒီပေါင်းစရာဒုက္ခသစ္စာဆိုတာမှန်ပြောင်းလဲလို့မရအောင်မှန်တဲ့အမှန်သစ္စာဟုတ်ပါရဲ့ပရမတ်ကိုမှန်တဲ့ဥစ္စာကဖောက်ပြန်တဲ့သဘောတွေမှန်တယ်ပရမတ်သိတဲ့သဘောအာပရမတ်ဆိုအဲ့ဒါမျိုးဖြစ်တယ်သစ္စာတော့နှမျိုးမဖြစ်တမျိုးတည်းမှတမျိုးတည်းပြောင်းလဲလို့မရအောင်မှန်ပါရဲ့ဓာတ်တော်ခန္ဓာကိုယ်ပါဒုက္ခသစ္စာတဲ့ဝိညာဉ်တော်စလန်နဲ့ဖတ်တော့ဝိညာဉ်ဆိုတာသိတတ်တဲ့သဘောသူတို့မှရှိနာယုတ်ဖောက်ပြန်မှုသိမှုရှိတယ်သတ်လာရင်အာရဏထောက်ပါဆိုမျက်စိနာနာရှာဖို့စိတ်ရှိတယ်။ဖတ်ပါအဲ့ဒါရင်းနဲ့တွေ့ဆုံဖို့ရူပတရကန္တရလာပေါ်တာပါရှိတယ်။ဝိရဏခါးစားကျတွေ့တဲ့အတွက်ကြည်ကောင်းတယ်။အဲနောက်တော့နားနဲ့အတန်တွေ့တဲ့အတွက်နားထောင်ကောင်းတယ်။သတ်ပြီးဖြစ်ပေါ်တဲ့ဝိရဏခါးစားမှုဒီမှာခန္ဓာမှာရှိတယ်။ဝိညာဉ်နောက်သတ်လာရင်ဖတ်ပါအောင်အကုန်လုံးရှိတယ်။အဲ့ဒါရှိတဲ့ဥစ္စာမျက်စိပြဒုက္ခသစ္စာဒီခန္ဓာဒီဧဝရတဒုက္ခခန္ဓာတာဆိုတော့ဒုက္ခသစ္စာဟုတ်လားမှန်ပါရဲ့နကုလောဒါကြည့်တာနကုဒုက္ခသစ္စာဟုတ်လားမှန်ပါရဲ့ဒုက္ခသစ္စာဆိုတော့ကရှင်းတာဟုတ်ဒီခန္ဓာရဲ့ဒုက္ခသစ္စာကိုရှင်းတာဒါဒုက္ခသစ္စာလို့ဟုတ်ဒုက္ခသစ္စာဆိုတာကိုယ်ကပြောမှဒုက္ခသစ္စာလားသူ့နကုဒုက္ခသစ္စာသူ့နကုဒုက္ခသစ္စာနကုဒုက္ခသစ္စာသိရမှာကိစ္စနော်မှန်ပါရဲ့မင်းပြောခန္ဓာကိုယ်ကဒါကြည့်ပြီးတော့ရှင်းဖောက်ပြန်တယ်ဖောက်ပြန်တယ်ပြက်တယ်ပြက်တယ်ပြက်တယ်ဆိုပြက်တယ်ဆိုရှင်းဒုက္ခသစ္စာဆိုဘယ်လိုဟာလဲဆိုတော့ခန္ဓာမှာကိုက်တာနာရဒီဒုက္ခတွေကျော်မှလွန်မှဖြစ်မယ်ဆိုတော့တရားဒီမသိမပြိပာနဲ့ဆယ်တို့မသိမပြိတာအဓိကထားလိုက်အဲ့ဒီချက်မသိမပြိပာခန္ဓာကိုယ်ကြည့်အလင်လိုက်ရောအလေးချင်းကိလေသာဖဲမလိုက်တဲ့အသိနော်ဟုတ်ပါဗျာ။ကာယဘွယ်ဆိုတဲ့ကာမတုခာတို့ကဖဲမလိုက်။မသယာဘွယ်ဆိုတဲ့အတ္တကိလေသာဖဲမလိုက်သူအလေဟောနေ။ဒါကမသိမပြိပာနဲ့တွဲရင်ဒုက္ခဝိညာဉ်ဆိုတဲ့ကာယဘွယ်မလိုက်ဘူး။ဒုက္ခဝိညာဉ်ဆိုတဲ့မသာဘွယ်ကိုမလိုက်ဘူး။မင်းဒီမှာပြိစားဥပ္ပခာဟုတ်မှန်ပါရဲ့ဘုရားနေရာချပေးတဲ့ဥပ္ပခာကသူ့ကဘာဝကဥပ္ပခာသူ့ကဘာဝဥပ္ပခာဥပ္ပခာကတရားတို့ပြောနေတာသဘာဝတရားတွေပြောနေတာမင်းဒီမှာပြိစားပြင်းရကိုယ်တော်အာဟုမပြုတ်ရင်တော့မင်းဒီမှာပြိစားဖြစ်တယ်ဒါတရားတို့ပြောတယ်အဲဒီဥပ္ပခာဆိုတဲ့ဥစ္စာကဒုက္ခဒုက္ခအစိုးမပါရင်တော့ဥပ္ပခာဖြစ်တယ်တရားတို့ကတရားကြီးထွက်တဲ့ကိစ္စပေါ့မှန်ပါရဲ့ဗျာထွက်လို့လည်းမရဘူးဘုရားသာသနာလို့ကမြတ်စွာဘုရားရဲ့လက်ညွန်ချက်တော့ကကျုပ်တို့အပြည့်ဝမလိုက်ဘူးဟုတ်ပါပါပါဓာတ်တစ်မျိုးတပုံဖွယ်ဖို့တော့ပြည့်ဖရားတဲ့အသိဉာဏ်ပူတဲ့ပုံကဖွယ်ဖို့ဟုတ်ပါအဲလောကဘယ်လိုရှိတယ်ဆိုရုံလားအဲခန္ဓာကိုယ်မရှိဘဲနဲ့တခါတည်းအရှိလုံးလုံးတဲ့ဥစ္စာရင်တော့ဒါသတိထားရတွေ့တယ်ဒါရီကခန္ဓာကိုယ်မှာဒုက္ခသစ္စာလို့ပြောတယ်ကိုယ်ကဒုက္ခသစ္စာပဲသိကိုယ်သိတာကဟောက်ပြန်တဲ့လို့ပြည့်နေပါလားပြည့်နေပါလားပြည့်နေပါလားဟုတ်လားဟုတ်ပါရဲ့မြတ်စွာဘုရားတော့ပြောတယ်သာခိတ်တဲ့ပေစုပါဒနက္ခဏတုတ်မဲ့ခန္ဓာကားပါရဒုက္ခသစ္စာရတယ်ကိုယ်ခန္ဓာကမှရတော့အမှန်ပဲဒုက္ခသစ္စာတော့ပတ်သက်ဟုတ်လားမှန်ပါရဲ့မသိရင်အမှန်ရှိတဲ့အမှန်တရားမင်းမှန်တဲ့တိုင်သိနေွားတယ်။ဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေဘောတွေစီရင်ခံအောင်ရှိရင်လူရှာတဲ့ဖောက်ပြန်နေဘောတွေအာပြည့်တဲ့ဘောတွေသူ့ဟာသူပြည့်နေသူ့ဟာခန္ဓာကိစ္စသူ့ဟာသူဖောက်ပြန်သူ့ဟာသူပြည့်နေတဲ့ဘောတရားတွေရက်တိုက်ထုတ်လိုက်ပါဘာဝိဒ္ဓဘူးလေးဒါတိုက်တွန်းထားတယ်နော်မှန်ပါရဲ့အထကရကကျွာဖောက်ပြန်နေဘောတွေပြည့်နေဘောလားဖောက်ပြန်နေဘောပြည့်နေကိုရီးယားဖောက်ပြန်နေပြည့်သံမြချီပြတွေ့ကြည့်ဟာကျုပ်ရှုတာခဏ
တကယ်တော့ဇက်တက်ကြီးဇက်တက်ကြီးလိုက်အဲ့ဒါတွေကိုသိလာတဲ့ကိစ္စဟာလက်ပြင်းသားဖြစ်လာမြို့ဝေစီမြို့ဝေစီဆိုတဲ့ဥစ္စာသက်ခါတက်ကဆိုရင်လည်းနီးလာဟုတ်လားအဲဝရင်ဖြစ်လာတယ်လည်းစိတ်ပြက်ပြဖြစ်လာအဲ့ဒီမြို့ဝေဆိုတဲ့ဆရာဘာမှပြောင်းမလို့ဘာလို့ခဲ့အဲညီဘူးအဲ့ဒီဥစ္စာကလည်းမကြည့်ကြည့်ဖြစ်ဘာဖြစ်လို့လဲဆိုတော့ဒါကြီးမထက်လာတဲ့ခါကျဟုတ်ပါပါထက်ခါတက်ကမသိခြင်းတဲ့လို့မြတ်စွာဘုရားလည်းဒီတရားရရင်ထက်ခါတက်ကအဲကျတော့လုံလဲတော့ဆက်ကြည့်ရတာဟုတ်ပါဘူးဟိုထက်ခါတက်ကမကြည့်ရောလို့ဒီကဒါကြီးပဲတွေ့နေဒါကြီးပဲတွေ့ဒါကြီးပဲတွေ့နေတဲ့ပြည်သားဒါကြီးပဲပြင်ပြကြည့်ပါဆိုတော့တောင်းလို့လဲဉာဏ်စင်မာတော့ဒါဒီထက်မြက်တဲ့ညာမက်ကူပြေဝင်တဲ့ညာနိဗ္ဗာန်ရအထက်မှာသူရဲ့လို့ဆိုတော့မိခွေအားကြီးသွားရဲ့နိဗ္ဗာန်ဝိရဇ္ဇိသွားတာဟုတ်လားသွားတာမှုတကယ်တော့တခါတည်းအထနိဗ္ဗာန်တိတုကိုရေသမဟုတ်ဘူးဆိုတော့တောင်းမြတ်စွာဘုရားဟောတဲ့အထနိဗ္ဗာန်တိတုတို့ခန္ဓာသဘာဝကိုသိလို့ညီးဝှခြင်းညီးဝှလာပြီဆိုရင်ရေသမဟုတ်ဘူးဆိုပြမဲ့လမ်းလျှောက်ပြီးသွားတဲ့မက်ကအချိန်ကြီးသွားတယ်ဟုတ်လားဟုတ်ပါရဲ့ညီးဝှတယ်သူကတော်တော်ရင်းကြီးပြောလို့ခန္ဓာကညီးဝှရောဘယ်လိုလုပ်ဘယ်လိုမှမလုပ်နဲ့ဒီတရားရှုပြီဆိုရင်ကိုယ်စိတ်နဲ့ကိုယ်ဘယ်လိုမှမလုပ်နဲ့ဟုတ်လားဟုတ်ပါရဲ့သိစရာရှိတဲ့သဘောဝတရားကိုသိတတ်တဲ့သဘောသာသိနေပါမှန်မှန်သိနေပါမသိပါဘူး။ခေါင်းပြန်နေခေါင်းပြန်နေလို့ခေါင်းပြန်နေလို့ကျလို့ဒါလိုက်ပြီးတော့မဆက်နဲ့ညွတ်နေဖို့ပြောနေရတာကတော်တော်သိကျစရာဟုတ်လို့ပြောတာ။အသိတစ်ခုတည်းထားပါဆိုအိမ်ပျော်သွားမယ်အဲ့ဒီအရယ်တမျိုးဒီလိုဖြစ်တော့ဒါဒီဟောင်းသိချာအိမ်မပျော်ဝင်တကယ်လွတ်ချင်မှလည်းဆိုလုတ်ပြီးတော့ညှို့တာဘယ်ဒီကျလို့တနေ့ဆက်လာရင်လောက်ဆိုလို့ကဒါလို့မလုပ်ပါဘူး။နှစ်နာရီသုံးနာရီနေနိုင်ဆုံးနိုင်ဆိုပေရို့ပြောတာဘုံတော့ခန္ဓာနဲ့ဘာမှမဆိုင်ဘူးမျိုးသာဟုတ်တယ်မလားအမှန်ပါအသိကိစ္စဘောင်းကအသိရတော့တယ်ဒီအသိကိစ္စတွေလောက်ဝင်သွားရင်အသိတယ်တော့ဟုတ်လားခန္ဓာကိုယ်ကိစ္စမဖြစ်တတ်ဘူးတော့ဒါကပုံမေးပတ်သမမဖြစ်တတ်ဘူးခန္ဓာကိုယ်ကြီးပေထိုင်နေတယ်ဘာမှမဆိုင်ဘူးအသိတရားဘာလို့ကောင်းတယ်ဆရာဒီအသိတရားဖြစ်တဲ့ဥစ္စာခန္ဓာဖြစ်တယ်ဘူးဉာဏ်ကဖြစ်တာဟုတ်ဒီစကားပြောရတယ်ဥစ္စာဒါကလေခွေးကခြေလေးချောင်းပဲလို့ပြောရတယ်သူပြည့်တာမျိုးသာအမှန်ပြောနေရတာကဘာဖြစ်လို့ပြောရလဲဆိုတော့အဲပြောချင်လို့ပြောပြောဖြစ်တော်ခက်တယ်ဘာဖြစ်လို့ပြောရလဲဆိုမမမကရှိလို့ပြောတယ်မှန်ပါဗျာအဲဒါဒါလို့ပြောရင်မကောင်းဘူးအဲမကောင်းတဲ့ဥစ္စာပဲပြောနေတာအဲတော့ခန္ဓာကိုယ်ကသဘာဝတရားသဘာဝရှိသဘာဝရှိသည့်ခန္ဓာကိုယ်မှာအဲ့ဒါကိုကိလေသာမဖြစ်ဘူးဆိုတဲ့ဥစ္စာလဲကိလေသာအာရုံမပြုတ်လို့ပရမသုညဥစ္စာကိလေသာမဖြစ်တဲ့ထောက်ပြန်တာကိုသိနေတဲ့ချင်းကိလေသာမဖြစ်ဖြစ်ပါဘူးအဲဒါခန္ဓာတူငြိမ်ငြိမ်နေလို့ကိစ္စမဖြစ်တာလားအမှန်တရားပရမတ်ကိုသိနေလို့မဖြစ်တာခန္ဓာတရားပရမတ်ကိုသိလို့ပါကိစ္စဖြစ်တာမဖြစ်တာခန္ဓာနဲ့ဆိုင်တယ်ညာနဲ့ဆိုင်ညာနဲ့ဆိုင်တယ်ဒီတော့ခန္ဓာကိုယ်ကြီးပေနေတယ်ဆိုတော့ပေနေတာပေါ့ဒါသာဟုတ်တော့ခန္ဓာကကိစ္စမဖြစ်ဘူးငါပြက်တယ်ပြက်တယ်ပြက်တယ်ဒါခန္ဓာသိတာလားညာသိတာညာသိတာညာနဲ့တော့ပြက်တယ်တော့ပြက်တယ်ပြက်တယ်သိသွားခန္ဓာဝဲ့သောဘာတရားတွေရမြတ်စွာဘုရားပြောတယ်ဟောဒီခန္ဓာတိထောက်လိုက်တယ်သခိတ်ရဏပစ္စုပါရဏကဏ္ဍတို့ပါဤခန္ဓာကိုအကျဉ်းပြောပါပြီခန္ဓာကမှပေါင်းလို့ပြင်းလို့ရတာကဒုက္ခသစ္စာဟုတ်ပါလားမှန်ပါဗျာရတာတော့ဒုက္ခသစ္စာတော့ဟုတ်ကိုကမသိတာခဲ့ဝိပဿနာလို့ကကိုကိုယ်တိုင်မသိရင်သစ္စာမသိဘူးနော်ညာညာဟောညာလည်းမသိဘူးညာကအသက်ဆင်းရင့်လာမှအလိပြင်းများလို့ရင့်လာမှသစ္စာသိတယ်မှန်ပါဗျာဒီညာမရင့်တယ်များတော့ဘယ်ခန္ဓာကိုယ်ကြီးຫມောက်ခုံသုံးလုံးပတ်နဲ့ຫມောက်ခုံဘာလို့နေနေမရဘူးဟုတ်လားဟုတ်ပါဗျာတို့ဆက်လာပြီးသူ့ကိုခိုင်းတယ်တို့24နိုင်ထိုင်နေအဲထိုင်နေလို့ထိုင်ပါဟုတ်ဒါမျိုးညံဖြစ်မှဖြစ်တော့သူ့ခန္ဓာ24နိုင်ရမပြောပါဘူးအဲအသိညာမကိလေသာဖြစ်ဖြစ်ဒါပဲခေါ်ပါမှန်ပါတယ်အဲတော့မိမိတို့ကကိလေသာခန္ဓာမှာဒီညံမှာစိတ်မှာဖြစ်ပါလားဆိုတော့ဥစ္စာကိုသိရင်ဒီစိတ်ရောခဲ့ခါခန္ဓာမှာသူပါသိပရမတ်သိနေကိလေသာမဖြစ်ဘူးပညာသိနေကိလေသာဖြစ်ပြီဝေရင်မေးဆောင်တော့ဟုတ်ဓာရတိဓာရကိစ္စအဲတော့ခန္ဓာကဒုက္ခသစ္စာဟာကိုယ်ကခန္ဓာကြီးဟာဒုက္ခသစ္စာမဟုတ်ဘူး။ငါကိုရှိတဲ့သစ္စာ။မှန်ပါဘူး။ဟုတ်လား။မှန်ပါတယ်။ပြောရရင်ကျင်နာရီ၊ကြိုက်ကြရီ၊နာရီဒီဒုက္ခကိုလွန်ပေါ်မှာဆိုဘယ်လိုပြောတာ။ဟုတ်လား။ဒါပါတော့ပြောတဲ့လူကပြော။ဒါတော့ဒီဒုက္ခကြီးကဘယ်လိုတော့အဲ့ဒီဒုက္ခဖြစ်ရင်ကျတို့မစိမောပြိတာလိုက်ကြည့်ပါ။ဘယ်အဆုံးလိုက်ရောက်သွားလဲ။ဟုတ်လား။မှန်ပါတယ်။လက်တယ်မှုတွေ့တာမှုကာမတုက္ကံလေးရသောမနှစ်သက်မတွေ့တာအတိုက်ကြလာမှာသော။မှန်ပါတယ်။ဟုတ်လား။ဟုတ်လားအဆုံးနဲ့ရောက်နေတဲ့များလို့မသိမပြုတာမကြဘူးမသိမပြုတာမကြရင်ခန္ဓာသဘောဝအမှောင်ပဲမသိရင်သစ္စာဆိုတော့ဝေးစွာ၆ပါးခန္ဓာ
ခန္ဓာဝါဟောင်းတရားသိတာတော့ဒီတရားကိုကခြေခြင်းညင်းနဲ့ကိုအင်မလာသိပါသစ္စာကိုတော့ဟုတ်ကြောက်ဟုတ်လားခြေခြင်းညင်းရဲ့သူတို့ဖောက်ပြန်လာတဲ့အမှန်ပဲပြည့်နေပါလားပြည့်နေပါလားတော်တော်ကနာရောကနာကြီးလောက်သိလို့တော့ပါသစ္စာပဲကိုမဟုတ်ဘူးဟုတ်လားအင်းဒီဥစ္စာဒါတော့အမှန်တရားနဲ့ယဉ်သိသွားတယ်နော်သစ္စာကတော့အမှန်တရားဖောက်ပြန်တဲ့သဘောပြည့်တယ်ဆိုတာသစ္စာရဲ့အဖြေကလက်ကျင်မတရားဘောကသိရမတရားအဲလက်ကျင်မတရားကိုလက်ကျင်ပါသိရမတရားသစ္စာပရိဝေဒဆိုတာအားထုတ်တဲ့ပုဂ္ဂိုလ်ထိုးရင်းပြီလေဟုတ်လားဒါဆရာပြလို့မရဘူးအဲမိမိကပြလို့ရတာခန္ဓာကိုယ်ကဖောက်ကြံတာတခေါက်တယောတော့လုံးလုံးတကယ်ပြောတော့လို့မျက်စောပြလဲသိတင်နာပြီးရုပ်ပတိအုံနေနာပြီးရုပ်ပတိဒါလို့ပြောတယ်လို့ပြောတင်နေပြောလို့ရညိုရလို့ရအလုတ်တရားနော်အလုတ်လုတ်ဖို့ဒီလိုလုတ်ပါလေဒီလိုတည်ရတယ်ဆရာတို့ပြောပါအဲ့ဒါဘယ်သိသွားဘလို့သိရမလဲမျက်စောပြပြောတယ်ဘာဘူးဂျပူပြစားထက်တာတက်စားပြီးချိန်မှမရတော့သိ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 ဟာသိသွားဟုတ်လားအမှန်ပဲဘလောက်ကြည့်ရမလဲသစ္စာဆိုတဲ့အမှန်တရားကိုရောက်ပါလိမ့်မယ်။ဒါကြီးသစ္စာလေဒုက္ခသစ္စာဆိုတဲ့ခန္ဓာပဲ။သစ္စာဆိုတဲ့ဒုက္ခသစ္စာဆိုတာပရိညာကိစ္စ။ပရိညာဆိုတော့သာအပိုင်အနိုင်။ဟုတ်လား။အမှန်ပဲ။ညာတပရိညာနဲ့တရားနာ။သီလပရိညာနဲ့လက်ကျင်။ဘာနာပရိညာနဲ့ပြည့်နေဦး။အဲ့ဒါမှပရိညာပိုင်နေ။အဲ့ဒါသစ္စာလေး။သိရမယ့်သစ္စာခန္ဓာထဲမှာရှိတယ်။အပြင်ဘက်ထွက်ရှာရမှာမဟုတ်ဘူး။အမှန်ပဲ။ခန္ဓာမှာရှိတဲ့ဖောက်ပြန်တယ်ပြက်တာတွေဖောက်ပြန်တယ်လို့ပြက်တယ်လို့အမှားတိုင်းသာသိပြီးသစ္စာအနာမှာကာတယ်ဖြစ်နေတော့ပါပဲဖြစ်နေခန္ဓာကိုကျုပ်တို့ခန္ဓာကိုယ်ရဲ့အကြောင်းမသိခင်လေးကသူကငကိုရတော့ပါတယ်အမိဝမ်းထဲမှာသလိုက်ရစဖြစ်ကြတဲ့ဒုက္ခသစ္စာသာဓာတိပြီးကျုပ်ပါဘယ်မှာဟုတ်မဲခန္ဓာကိုစတဲ့ဒုက္ခနောက်တစ်ခါနဲ့တက်လိုက်တော့သရာပြီးဒုက္ခဟာအကောင်းကြီးထယ်ရင်ဖြစ်လာပြီးတော့အသက်တွေပါလေကြီးလာတဲ့ကောင်သရာပြီးဒုက္ခဒုက္ခသစ္စာဖြစ်လာပါတယ်တားမရဖြီးမရတဲ့သဘောဝတရားတွေအခံကတ်တဲ့သဘောတွေတွေ့ပါတယ်။ဒါရီယာတွေသွားအောင်ဇာတိပြီတွေ့ပေါ့။ယောဂါလည်းနှိမ့်တယ်။ခန္ဓာခန္ဓာဝင်မဖြစ်နေဘူး။ပြောလို့ရတယ်။မရခြင်းစီပြင်းစင်းတွေ့ပါတယ်။ဒီခန္ဓာပဲလို့အဆုံးမယ်။ဟုတ်လား။ဟုတ်ပါဘူး။ကိုယ်ခန္ဓာကိုတွေးမွေးစောင့်ရှောက်အမျိုးမျိုးလုပ်ပါရသားနဲ့ကိုယ်ဒုက္ခပြီးတဲ့ခန္ဓာပဲတွေ့ပါတယ်။ဒါရီယာတွေမရဏပိဒုက္ခအပေသွားခန္ဓာကိုယ်ကိုယ်ရမယ်သာတိပိဒုက္ခနဲ့သူစရပြီးသာတိဒုက္ခပြာတိပိဒုက္ခမရဏမိဒုက္ခနဲ့သူသိတယ်သူကိစ္စနဲ့ဖြစ်ပြီးသူကိစ္စနဲ့ဆိုရင်ကိုရက်ပါတယ်ဟောဟောဟုတ်လားပါမပါရမန္တရားဒီတိုင်းတော့ရတယ်ဘုရားအဲ့ဒီမှာငါပဲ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 တဲ့ဒီဆိုဘာမှအသိပဲရှိတယ်ငါပဲဒီနဲ့လိုက်ပြီးသာသာလိုက်ရဟုတ်လားပါမပါရငါပဲသူပဲလို့ဖတ်တော့ဟောရင်ဝိဇ္ဇာကျနော်ခန္ဓာကြောင့်မသိတော့ဘူးပါမပါရခန္ဓာသဘောကဒီဖောက်ပြန်ပြက်တဲ့ဥစ္စာဓာတိရစပါသာဘုရားမရဏကိုသွားပါရင်နဲ့ဘဘဝတရားလမ်းကြောင်းဒီတိုင်းကြီးသွားပါတယ်လို့ပြပါရင်နဲ့ကိုကငါပဲငါပဲငါပဲဘုရားပြည့်တဲ့ခါလာပတ်မြောလေဟုတ်ပါပါဘုရားအဲ့တော့သဘဝတရားသဘဝတရားကိုမသိခင်တော့သဘဝတရားမှောင်မသိတဲ့အခါမှာငါပဲလို့ပတ်တယ်ဆိုတာတရားမဝင်တဲ့တိရစ္ဆာန်ဖြစ်တယ်သံဃာလည်းဟုတ်ကိုဒီသံဃာလည်းဟုတ်အလုံးလို့တော့ဘုရားသံဃာပြတ်ဖို့အလုံးလို့ပါပါဘုရားသောတာပတ်တဲ့အလို့ကခန္ဓာကိုယ်သဘာဝရှိမှာရှိတိုင်းသိပါကုန်တော့ခန္ဓာသဘာဝထဲမှာမရှိတဲ့ငါတို့ကလူမိမောင်ချက်ပုဂ္ဂိုလ်သတ္တဝါသိတာတရားဝင်လည်းမဟုတ်ဘူး။ဉာဏ်မှန်ပါဘူး။ခန္ဓာကိုယ်ထဲမှာဒုက္ခသစ္စာဆိုတော့ခန္ဓာကိုယ်ကိုယ်ကဆောက်ပြီးတော့ဒါဒုက္ခပဲသတ်မှာဒုက္ခသစ္စာဖြစ်တာလားခန္ဓာနှစ်ခုဒုက္ခသစ္စာ။ခန္ဓာနှစ်ခုပါဗျာ။မိမိတို့ခန္ဓာနှစ်ခုဒုက္ခသစ္စာဆိုတော့မျက်စောပြဟောတယ်။ဒုက္ခတခြားမရှိနဲ့ခန္ဓာရှိကိုသိတာနဲ့ဒုက္ခသစ္စာ။ဇလောက်ဖောက်တယ်ဇလောက်ပြက်နေတာတော့ဇလောက်ဖောက်တယ်ဇလောက်ပြက်နေတာတော့ဇလောက်ဖောက်တယ်ဇလောက်ပြက်နေတာတော့အဲအခါတရားလုံးနဲ့ဆိုခေါ်ရတယ်ဟုတ်လားဒီလောက်ဖောက်ခြင်းဒီလောက်ပြည့်နေဆိုရင်လည်း50လောက်ကမဆိုရင်တော့အဲ့ဒီခန္ဓာကိုယ်ကအဲ့ဒီချက်များဖောက်ခြင်းဖြစ်တာမှန်ပါဗျာကိုယ်ကညာလေးနဲ့ကာဆိုတော့ဖောက်ခြင်းဖြစ်ဩဖောက်ခြင်းမကောင်းပါလားမကောင်းပါလားပြောတယ်မြတ်စွာဘုရားအကင်းရှိခဲ့ရင်နောက်ဝတ်ကြီးပြောတယ်ကုတ္တရာဘုရားပဋိပိဏတိနာဒုက္ခမင်းပြောတဲ့ဒုက္ခသစ္စာဆိုအဲ့ဒါပဲဟုတ်လားမှန်ပါဗျာဖြစ်ခြင်းပြည့်တဲ့ခန္ဓာကိုယ်နှိမ့်ဆက်ပြီးတော့နေတဲ့သာတာဒုက္ခအဲ့တော့ဒီခန္ဓာလေးခန္ဓာရတဲ့လူခန္ဓာရတာလူရဲ့ပေါက်ပြန်ပြောင်းလဲပြီးတော့ကြပြတဲ့ပြပြီးတော့နှိမ့်ဆက်လက်ခန္ဓာရလည်းနှက်ရဲ့ဒုက္ခသစ္စာခန္ဓာဖြစ်ပြီးတော့ကြပြတဲ့ပြပြီးတော့နှိမ့်ဆက်ဘယ်မှာခန္ဓာနှိမ့်ဆက်ဒီခန္ဓာရလို့ဆိုတော့ဒုက္ခသစ္စာဘယ်မှာပြေးမလို့ဟုတ်လားအာငါတို့သတိနေတယ်ဘာပဲညာပဲဓာတိဒုက္ခဂါဘိဒုက္ခဖြာတိဘိဒုက္ခပရဏမရဏဘိဒုက္ခနဲ့သိအဲ့ဒါချမ်းသာပါလို့ဘုရားပြောနတ်ပြည်မှာသွားပြကျွန်တော်ကနတ်သွားဖြစ်တယ်ဇာတိပိဒုက္ခဇာတိတို့ဗျာတိပိဒုက္ခမရဏပိဒုက္ခနဲ့သိဒုက္ခသစ္စာလဲဟုတ်လားမှန်ပါတယ်ဒါရင်ဒီမှာပြသွားဂျင်မာကြီးဗျာကျုပ်ဒုက္ခဆိုဘာမှမသိပါဘူးဇာတိပိဒုက္ခဇာတိပိဒုက္ခမရဏပိဒုက္ခနဲ့သိ
ဘုံဘုံဘုံမှာဖြစ်တဲ့ရုပ်တော်မြတ်စွာဘုရားပြောတာလူဘုံနတ်ဘုံပြတော်ဘုံလူနတ်ပြမဆိုရက်သတ္တဝါကိုမထုတ်ထားဘူးဖြစ်နေတဲ့ရုပ်နာနှစ်ပါးတိကျပါတယ်ဘုရားပြောရုပ်နာနှစ်ပါးရရင်တော့ဘယ်သတ္တဝါဘယ်နေရာမှာပါရှိပြီသိပဲမှန်ပါတယ်ဒုက္ခသစ္စာကျုပ်တို့အဝိညာဏကဆိုတဲ့ဒီတိတော်တော်သမုဒ္ဒရာဟောဒီဖြစ်တယ်သစ်ပင်ကိုကြည့်ပါသစ္စာကနေပြီးဖြစ်တာတရားပြတော်တော်တရားစီကနေပြပေါက်တာအဲသူ့ကြည့်ဘာမှမလုပ်တဖြည်းဖြည်းနဲ့ကအပင်ကြီးပြအကိုင်းခဲအကျွဲပွဲပြီးနောက်တဖြည်းနဲ့အကိုင်းကြီးကျိုးကြပိုးရင်စားပိုင်းသိဟုတ်လားမှန်ပါဗျာဒီလိုရုပ်နာတော့ရုပ်နာတော့ဆိုခန္ဓာကိုယ်ပေါက်ပြန်အဲလိုကြီးရင်ပြီးတော့သာဗျာတိမရဏသူ့သွားတဲ့ဥစ္စာသူ့တော့အသိတရားရှိတော့လက်ပြီးတော့ပြီးဟောတာရင်သွားပြီးငေါအိုးပြီးပါမြောင်သိပြီးတော့နောက်ဆုံးအသိကိုသွားတာသိတယ်ဆိုတော့ရုပ်နာကဇာတိမဖြစ်ဘဲနဲ့သိတယ်ထူအောင်ဖြစ်တယ်တကယ်တော့သိတယ်ဆိုတဲ့စကားကဖြစ်တယ်ကြာဖြစ်တာပဲဖြစ်တာဖြစ်တာပဲမခန္ဓာရလားမသိမချင်ဟုတ်လားဓာတ်တပ်ပရိသန်လေးဆိုတာဖြစ်ရတော့သူအမရဏနာမမသိဘူးဆိုတာလက်တိလောကမှာဘာမှမရှိဘူးဖြစ်လာပြီးမှမပြေဘူးဆိုရင်မရှိပါဘူးလောကလူဖြစ်လာသိတော့မှာပါအမှန်ပါဒီတော့အသိဉာဏ်ထားတဲ့ပုဂ္ဂိုလ်ဒီခန္ဓာမှာဒုက္ခသစ္စာကိုအသိသွားမဲ့ခန္ဓာပါလားလို့အဲ့ဒီမှာဒုက္ခသစ္စာညာတပရိညာနဲ့သိပြီလားဟောဒီခန္ဓာဟာရှင်းလျှောက်ကောင်းလို့ရှိအသိသွားမဲ့ဒုက္ခသစ္စာမရဏပိဒုက္ခသွားတယ်ဟုတ်လားအမေသွားတယ်ဆိုတာကိုယ်ကောင်းအောင်ကောင်းအောင်မကောင်းလို့လည်းဒီခန္ဓာမသိနဲ့ဟဲ့လို့ဘယ်ထောက်လို့ရမရဘူးအသိကိုလည်းပွားနေတယ်ကိုကသိရမှလည်းကြောက်တာအဲဒီကိစ္စစဉ်းစားကြည့်ပါအဲဒါလောက်ဒုက္ခကြီးပဲဘာမှမဖြစ်ဘူးကိုကမသိချင်ဘူးမသိဘူးကိုငူးထားတဲ့ခန္ဓာအမေကိုသွားနေဟဲ့ငောင်းမှုထားတဲ့မင်းကငါထမင်းကျူထားတယ်ဆိုတော့မသွားနဲ့မရဘူးသွားတယ်မင်းကငါထမင်းမကျူထားမလားဆိုတော့ကိုကပြန်ဆက်တယ်ထားရင်ငါနောက်တော့ဟုတ်လားနာရပါနေတာဒီငါငတ်မောင်သိကြောက်ဒီလိုဖြစ်တာအဲတော့ဒီလိုခန္ဓာကွာသိရမှတူပါပြန်ဩဒီလောက်ဖောက်ပြန်ပြီးတော့ဒီလောက်ပြည့်နေရင်တော့မကောင်းပါဘူးကျေတော့ဒုက္ခသစ္စာဆိုသစ္စာနဲ့ပတ်သက်တဲ့ဒုက္ခကိုအနဲ့ပြန်တော့မကောင်းပါဘူးဒါပြန်ဟုတ်လားသိရတာမရပြန်လို့မရဘူးဟုတ်လားသစ္စာကွဲစကားရှိမကောင်းပါဘူးဘယ်လိုကောင်းအောင်မပြင်လို့မရတဲ့ခါဟုတ်လားဟုတ်ပါပြီကျေတော့ဟိုတည်းပေါ့ထိုင်နေတော့တရားတိုင်းနိုင်ဝက်လောက်နေညောင်းတာအဲခန္ဓာမကောင်းပါဘူးခန္ဓာအာရိနောကဲအဲနေရာပြင်မဲ့သူပြင်လိုက်သက်သာပါလားသက်သာလားပဲရှိဒီခါရက်ဒီဟာပြောက်သွားလို့ဆိုလို့ရတယ်မရပါဘူးခန္ဓာမဘယ်တော့မှကောင်းတော့မှာမရှိစိတ်ကျဉ်နှက်လောက်တဲ့သဘောတရားဘယ်တော့မှမရှိအဲဒီခန္ဓာကိုယ်ကအငြင်းပြတ်ဒီလိုနှိမ့်စေရလေပုံလိုနှိမ့်စေပိလန္ဒတ်တက်ကွာကပ်ပြီးတော့နှိမ့်စေခန္ဓာသတ္တပတ္တခန္ဓာရတဲ့တော့ကောင်းကိုချင်းလက်ဟဲ့သို့ရင်ပူပါနေရဝိပရိနာမထာပူနာသေးနဲ့ဒီခါလည်းရတယ်ဆိုပူပါနေရသင်္ကတတတ်တော့ကနဲ့ဖောက်ပြန်လိုက်ပြစ်လိုက်ပြေးလိုက်ပြစ်လိုက်ဒုဗ္ဗသစ္စာနဲ့လေးချင်ဟုတ်ဟုတ်ပါဘူးအမျိုးမျိုးနှိမ့်ဆက်ကျလို့ငြိမ်ငြိမ်လေးနေပြီးခန္ဓာကိုလေ့လာလေးချက်ဆုံးကိုဟုတ်နှိမ့်ဆက်ဟုတ်ပါဘူးဟောဒီခန္ဓာနာမ်ဒီခန္ဓာရှိတာတော့ပါတယ်ဘာလို့လဲဆိုတော့ဒီခန္ဓာကမရုပ်တတ်ဘောလို့ဆိုလို့ပေါ့လူဘဝရလာငါအရတော်လေးဆိုတော့ဘယ်နားပါလဲမရှိဘူးဟုတ်လားတို့တော့ရှိတာတော့လည်းပဲနောက်ပဲလူဘဝရတော့သာနာနဲ့လာတယ်မင်းရောက်ယူတာရက်စရက်ပါဘူးဟုတ်လားမှန်ပါရဲ့ကျုပ်တို့ကယူသက်တယ်လူဘဝရတော့ဆိုတာအမားတို့တည်လို့ဟုတ်လားကျုပ်တို့ရတဲ့ခန္ဓာသာရမှာဟုတ်လားဘဝအနေနဲ့သာနာနဲ့လာတွေ့လို့စိတ်ပေါ်ဝင်သွားလို့တော်တယ်မှန်ပါရဲ့ရုံနာခန္ဓာရဲ့အမှန်ကိုအမှန်ကြည့်ပါဆိုကျုပ်တို့ဘာလပါဠိတော်လို့ပေါ့ပါဠိတော်ဆိုဟောရရလာတော့ဤကြောင့်ပြန်ရှိခန္ဓာကောဒီခန္ဓာသက်သာတော်လာတော့အဝိဇ္ဇာနဲ့တရားနဲ့အဲလောက်ကြံပြီးတော့လာပြီမယ်လို့ဒီခန္ဓာကိုပြန်ကြည့်တဲ့အခါကျဝိညာဉ်ကိုသတ်လိုက်တာဖတ်တော့ဘူးအဲဒီသဘောတရားကခုမှမြဲမြံခိုင်ခန့်တဲ့သဘောမရှိဘူးဒုက္ခသစ္စာဘာလာကိုသိပြီးတော့ထွက်တယ်ခန္ဓာပြန်ကြည့်လို့ဟုတ်လားမှန်ပါတယ်ခန္ဓာရဲ့သဘောတရားအလိုက်နဲ့ပဲသူဖြစ်လာတဲ့ဥစ္စာတိုင်းနဲ့အတိုင်းနဲ့ဆိုတော့ဘောဟာမရဘူးဟုတ်တော့အဲကျွတ်တော်အတိုင်းနဲ့လာတာပဲသံဃာကဒီရောက်အစရေအမလေးဒီအတိုင်းပဲဆိုပြီးလိုက်တာအဝိဇ္ဇာပစ္စယသင်္ခါရအတိုင်းတိုင်းလိုက်တာဒီကနေပြီးတော့လည်းအတိုင်းတိုင်းနဲ့အဝိဇ္ဇာပစ္စယသင်္ခါရနဲ့ပေါ်ရမယ်ဆိုရင်အနန္တအဆုံးမရှိပေါ်ရမယ်လို့မှန်ပါဗျာအတိုင်းတိုင်းကပေါ်ရတာဒါတော့ခန္ဓာကိုယ်ရဲ့သဘာဝတရားဟိုတုန်းကသူ့သဘောအတရားအတိုင်းအနာတိအဆောင်ရှိပဲလာပြီးလို့ဒီမှာကျွတ်တော့ဝိသကနာညာသာနာနဲ့တွေ့လို့ခန္ဓာကိုလင့်လာရင်လို့ပြောတာဟုတ်လားမှန်ပါဗျာလင့်လာတဲ့ခါကျတော့ခန္ဓာကြောင့်ဟောဒီခန္ဓာပရမတ်နဲ့ပေါ်စီရတဲ့ခါငါတို့ကတော့မိမောက်ကျဖို့ပုတ်တတ်တော့လေ။တော့တရားပြည့်နေတဲ့နောက်ပဲတက်တာ။ခန္ဓာအရှိအောင်အရှိတရားတိုင်းပဲ။ဒီတော့အရှိဒီမြတ်စွာဘုရားလဲကိုယ်ခန္ဓာရှိတာကိုသာကိုယ်တရားသဖြင့်သိပါလို့ဆိုတော့
ปาราลุลุเตซุรุกก็เอ๊ะบะแจงๆพ้อมมาตะเรกะติกะตะขะยะเตซุลุกอะมะหูอ๋อกูคันนาบ่มาอะกูมาเนี่ยพี่ก็เลยอะมันเตียผิดอ๋ออะมันเตียชื่อเดคันนากูว่าอะมันเตียปาเลยอะชื่อเตียปาเลยลุเล่ลาไปแล้วชื่อเดไตมันเนี่ยเตียผิดอ๋อกูคันนาเนี่ยก็มีชาอะไรบ่นโกชื่อเดคันนาโอชื่อบาคันนาเนี่ยคันนางาบ่ปอกุโลณีราวะโดวะเตซาลุเปียฮอดล่ะฮอดล่ะคันนากูว่า แต่ๆบาดะคันน่ะว่าผ่องเปลี่ยนนี่จะเปลี่ยนนี่จะเปลี่ยนนี่เปลี่ยนนี่ดาริวซี่นี่เนี่ยทุกข์ได้สักทีดาดิทุกข์ลงเอาแม่อยู่แล้วไปคันเนี่ยได้ไปจังโหอ๋อก็ล่ะเตราดิทุกข์วินนาทุกข์มาควยท่านลงวินนาเนี่ยสิทธิ์ตาเนี่ยชาอยู่มันมาวินนาก็ขันตาจริงไอ้ขันตาเนี่ยก็ทุกข์วินนาก็ชุบแม่นี่ไอ้ทุกข์วินนาไปตัวเลยโดมนะตะกี้ก็ว่ามันมาเตราทุกข์ขันตาว่าผิดเนี่ยก็ชุบแม่ไหนลงซะมู ผ่องเปลี่ยนแล้วก็ย่อเนี่ยแต่ชิ้นเนี่ยเปลี่ยนไปใจพันเนี่ยก็ผ่องเปลี่ยนเปลี่ยนอาคารมาแค่เว้ยเนี่ยยิ้มเลยล่ะเท่ากันล่ะอ่าคันนาโหดลองผ่องเปลี่ยนเนี่ยมันก้าวอูดิคันนาแค่ดูเปลี่ยนเนี่ยเนี่ยก็เปลี่ยนเลยอูเดียเปลี่ยนปฏิทินเนี่ยเดียวก็ชิ้นเปลี่ยนเนี่ยมันเปลี่ยนไม่เสร็จเนี่ยไอ้ละพวกก็ดูป่ะเท่าล่ะคันนาเรื่องก็ไม่ชิ้มเลยคันนาว่าคันนาเราไม่ชิ้มเราสุดว่าล้อกันเนี่
ဒီကြောက်လာတင်းတာမခံသာလို့နေရာပြင်တာတော့ဆရာတို့ပြင်းပြီးပြောတာနေရာပြင်တာတော့ကောင်းအောင်ပြင်းတယ်ဆိုပြေးတာဒီခဏကောင်းအောင်ပြင်းလို့မရတဲ့ခဏပေါ့ဗျာဒီခဏမကောင်းလို့ပြင်းတယ်ဟောပြေးတာပေါ့နော်မကောင်းတော့ခဏပြင်းရင်ဟုတ်လားပြင်းရင်ကိုသိပြီးတော့ပြင်းတယ်ပြင်းပြီးတော့ခါကိုရှုမဲ့ဖောက်ပြန်တာကိုဖောက်ပြန်တယ်ပြက်တာကိုပြက်တယ်ဘဝရဲ့ဓာတ်ကိုသိရမှတရားသိသွားတယ်ခန္ဓာကိုယ်ထဲမှာကိုရှုရမှတရားလားမသိမှပြိပ္ပာကြကြခန္ဓာကိုယ်အရှိဖောက်ပြန်မှုကိုဖောက်ပြန်တယ်လို့ရှိတဲ့အပြက်ကိုပြက်တယ်လို့သိကြည့်သွားတဲ့အလေးချင်းမသိမှပြိပ္ပာအလေးချင်းလုံးရဲ့ခန္ဓာရဲ့သဘောတရားကိုသိပြန်သိရဖောက်ပြန်တဲ့လို့ဒီတစ်ပြက်တည်းပြင်းနေသိသွားတယ်ကြာကြာပြက်သွားတာကိုသိတဲ့ခါကျတော့သစ္စာဆိုအမှန်တရားကြီးငယ်ငယ်တော့တော့မဟုတ်ခန္ဓာကိုယ်သဘောတရားကြီးလုံးဝရစရာမရှိပါလားလို့သိတဲ့အသည်သစ္စာဆိုတာရစရာမရှိတဲ့အသည်ခန္ဓာကိုယ်ဘယ်လိုနည်းနဲ့မှလူပြရရစရာမကောင်းတဲ့သဘောတရားစုနေတဲ့ခန္ဓာပဲလို့ရုပ်နာခန္ဓာဒီခန္ဓာရှိလို့ဒီမှာဒုက္ခသစ္စာတွေ့တယ်နတ်ခန္ဓာရှိလို့ဒီအသည့်သိရင်နတ်ဒုက္ခသစ္စာတွေ့တယ်မှန်ပါဗျာယမခန္ဓာမှာဒီအသည့်သိရင်ယမခန္ဓာရဲ့ဒုက္ခဒုက္ခသစ္စာလောကမှာရုပ်နာခန္ဓာရပြီးတော့ချမ်းသာတယ်ဆိုတာသဘာဝအနေနဲ့တော့လုံးဝမရှိဘူးဟောပါကိုပချမ်းလာတော့ကျန်ကျန်ဖော်မလောကမှာချမ်းသာလို့လုံးလုံးပါသိလို့သာဖြစ်ဖို့ကလုံးချမ်းရှိဟုတ်လားဒီဝိပဿနာလို့ကတော့မချမ်းသာတဲ့ခန္ဓာကိုမချမ်းသာဘူးလို့သိတာကဉာဏ်ဖြစ်တယ်ဥစ္စာသဘောပေါက်လို့ဆိုတာပါ Thank you.